Cambodia, Winjijo Honsanga, Tanya Gobwema, Winjijo Yadu Adre, Lu Adet, May, Adre, Miyashi Kere, Move Forward Party Gons on Pitae, Chinigo, Ubama Baby, Dunanga Adrenga, a Daikan Gons on Ego, Daikai Biosu Kevare, Anashan to Upsite Honsanga, Tainanga Ego, Wayo Superdam Hobime, Move Forward Party Ne, Pita Nine, Soya at the dear Puenayele, a two ladre loca and was Anashidelo, Pio Kevare. Move forward party ga shwe pyaung lut dar rei go ain ni jin naingan rei go pi lo byan yai mu wara ti ya tha shi de lo Cambodia won ji chauk ga hma yuen swa we ban pi de naw di hmat chat thwat paw la da ba Thai won ji chauk phit bo long lawt de me yi twat mya khe de phita ye shoun nei mu ha Cambodia ma shi de traisan kae do chan dan ne atai khan ni twat chi ma de shoun nei mu phit par de lo Hon San ye Twitter account ma yee ta tha ba de ဒါအပြင်ကျွန်တော်အနေနဲ့ထိုင်းနိုင်ငံရဲ့ပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်ခြင်းမဟုတ်ပါကျွန်တော်အတိတ်မှာထောက်ပြခဲ့သလိုမျိုးဒီတစ္ဆေပေါက်တွေဟာဖိထားထိုင်းဝင်ကြီးချုပ်ဖြစ်လာမှာကိုမျှော်လင့်ခဲ့ကြသလိုကမ္ဘောဒီးယားတော်ဝင်အစိုးရကိုစန့်ကျင်တဲ့လှုပ်ဆောင်မှုတွေအတွက်ထိုင်းနယ်စပ်ကိုအတုံးချမှာပါအခုမှတော့ဒီရိုင်းဆိုင်တဲ့အတိုက်ခံတွေရဲ့မျှော်လင့်ချက်ကရေထ
င်မိကြပါနဲ့လို့သူကပြောထားပါသေးတယ်မူဖော်ဝဲပါတီအစိုးရဖွဲ့နိုင်ခဲ့ပါကထိုင်းနိုင်ငံကတခြားနိုင်ငံတွေရဲ့နိုင်ငံရေးအတိုက်ခံတွေကိုပြည်နှင်တန်ပို့ဖို့မလိုလားတဲ့အခြေအနေမှာရှိနေတဲ့အတွက်ဟွန်ဆန်ရဲ့မှတ်ချက်ထွက်ပေါ်လာတာလည်းဖြစ်ပါတယ်ဒီလအတွင်းမှာလည်းကမ္ဘောဒီးယားခန္ဒလိုက်ပါတီရဲ့အတိုက်ခံအဖွဲ့ဝင်တဦးကိုဘန်ကောက်မှာဖမ်းဆီးခဲ့ပြီးလာဝကအချုပ်ထောင်ကိုပို့လိုက်ခါလက်ရှိအချိန်ထိအဲ့ဒီပုဂ္ဂိုလ်ရဲ့သတင်းအစနာမသိရသေးပါဘူးကျွန်တော်အနေနဲ့မစ္စတာဖီထာကိုဆန့်ကျင်လို့ရမဟုတ်ပဲမစ္စတာဖီထာဦးဆောင်မဲ့အစိုးရနဲ့လည်းအလုပ်လက်တွေလုပ်ကင်ဖို့အစဉ်နဲ့ရှိပါတယ်ကျွန်တော်အနေနဲ့ထိုင်းနိုင်ငံသားများရဲ့ဆုံးဖြတ်ချက်ကိုလေးစားသလိုထိုင်းပြည်တွင်းရေးကိုဝင်ရောက်ဆွတ်ဖက်မှာမဟုတ်ပါဘူးကျွန်တော်အနေနဲ့ထိုင်းရဲ့ခေါင်းဆောင်များဟာဘယ်သူဖြစ်ဖြစ်ဘယ်ပါတီဖြစ်ဖြစ်အလုပ်အတူတကအလုပ်ဖို့အစဉ်နဲ့ရှိပါတယ်လို့ဟွန်ဆန်ရဲ့နောက်ဆက်တွဲမှတ်ချက်အဖြစ်ထပ်မံရေးသားထားပါသေးတယ်အခုလိုနောက်ဆက်တွဲရေးသားထားတဲ့ Twitter Post မှာကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကခမာအစွန်ရောက်တွေဟာထိုင်းနယ်စပ်နဲ့ဖီထာရဲ့နာမည်ကိုအသုံးချပြီးကမ္ဘောဒီးယားကိုဆန့်ကျင်တဲ့လှုပ်ရှားမှုတွေကိုလှုပ်ဆောင်နေတယ်လို့အဲ့ဒီလှုပ်ဆောင်ချက်ကိုရပ်တန့်တင်ကြောင်းနဲ့ကိုတိုင်းပြည်ကိုဖျက်ဆီးမဲ့လူတွေကိုဘယ်သူကမှအမိခိုအားထားမှာမဟုတ်ဘူးလို့လည်းဝေဖန်ခဲ့ပါတယ်။ဟွန်ဆန်ဟာဇူလိုင်လ23ရက်နေ့မှာလည်းရွေးကောက်ပွဲတရက်ကိုကြုံတွေ့ရမှာဖြစ်ပေမဲ့အစိုးရရွေးကော်ဟာနိုင်ငံရေးအတိုက်ခံပါတီတွေကိုအစိုးပိုင်းကတည်းကပိတ်ပင်ထားသလိုရုံးတော်ကလည်းအဲ့ဒီအစီအစဉ်ကိုအတည်ပြုပေးထားခဲ့တာဖြစ်ပါတယ်။ကမ္ဘောဒီးယားရုံးတော်ကကမ္ဘောဒီးယား National Rescue Party ကိုဖျက်သိမ်းပြီးနောက်ပိုင်းဟွန်ဆန်ရဲ့ကမ္ဘောဒီးယား People Party CPP ဟာ2018ခုနှစ်ရွေးကောက်ပွဲကစပြီးနေရာတိုင်းမှာအနိုင်ရခဲ့တာဖြစ်တယ်လို့သိရပါဗျ။ကျွန်တော်အောင်မျိုးမြတ်ပါဒီသတင်းကို Bangkok Post မှမိញန်းကိုကားတင်ဆက်ပေးထားပါဗျ။